ဒီနေ့တော့ MD News သတင်းဌာနရဲ့22နှစ်သတင်းအစီအစဉ်မှာစူးစီးတင်ဆက်ပေးမယ့်သတင်းတွေကတော့ကြာရင်စိတ်ကြီးမှာ KLL နဲ့ PDF တွေကလက်နက်ကြီးလက်နက်ငယ်တွေဒရော့ဘုံးတွေနဲ့မြို့မရဲစခန်းကိုတိုက်ခိုက်ခဲ့လို့ရဟန်းတော်တစ်ပါးပြန်လွန်ပြီးအပြစ်မဲ့ပြည်သူ3ယောက်သေ3ယောက်ဒဏ်ရာရသွားတဲ့တဲ့။ UAEC ကိုမကြည်သီးတိုက်ခိုက်900လဆင်တင်ဖို့လိုတဲ့ပြည်တွင်းလုပ်ငန်းရှင်တွေဆက်သွယ်ဖို့စီးပွားကူးစက်ဝန်ကြီးဌာနကြေညာထားတဲ့တဲ့။တိတိမျိုးကအခြေခံပညာအထက်တန်းကျောင်းဝယ်မြို့မကိုလက်လုံရမှုမိုင်းတစ်လုံးနဲ့မိုင်းထောင်ဖောက်ခွဲမှုဖြစ်ခဲ့တဲ့တည်း။အိန္ဒိယမှာလူစည်းရထားနှစ်စီးတိုက်မိလို့အနည်းဆုံးလူ233ယောက်သေဆုံးပြီးလူ900ကျော်ဒဏ်ရာရသွားတဲ့တည်း။စစ်တွေအစိုးရနည်းပညာအထက်တန်းကျောင်းကအကြောင်းကြီးဟာရေထဲဆင်းပြီးတက်တည်တယ်လို့ယူဆရတဲ့အနေအထားဖြစ်တဲ့အတွက်ရှာဖွေနေကြတဲ့တည်း။မောခါဖြစ်စဉ်တလားမပြည့်ခင်မှာပဲရခိုင်ကယူတန်းကိုမုံတိုင်းထပ်ဝင်ပေါ်ရှိနေပြီးတော့အားလုံးကောင်းတဲ့အဆင်ဖြစ်လို့ဆက်ပြီးအထိနာနိုင်တယ်လို့ခန့်မှန်းကြတဲ့သတင်းနဲ့ NUG အတွက်လက်နက်ထုတ်ပေးနေတဲ့အိမ်ကိုဝင်ဖမ်းပြီးတဲ့နောက်မဲဆောက်မှနေတဲ့မြန်မာနိုင်ငံသားတွေကိုထိုင်းရဲကအချိန်မြင့်ရှာဖမ်းနေတဲ့ကြောင်းသတင်းတွေကိုတင်ဆက်ပေးမှာပါ။ကျောင်းဆက်ကြီးမျိုးကခရရဲတပ်ဖွဲ့မှုရုံကိုမေလ2ရက်မနက်ပိုင်း 9:00 လောက်မှာ KLL တပ်မဟာ6က PDF တွေဟာရုံရဲ့တောင်ဘက်မီတာ200လောက်အကွာကနေလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခဲ့တာပါ။ဒါအပြင် drone ကနေ drop ဘုံးတွေလည်းကျဲချခဲ့လို့ဇေတဝင်ဖုန်းတော်ကြီးကျောင်းကရဟန်းတော်တစ်ပါးပြန်လည်တော်မူခဲ့တယ်လို့အပြစ်မဲ့ပြည်သူ3ယောက်တည်ပြီး3ယောက်ဒဏ်ရာရသွားပါတယ်။ဒီလိုတိုက်ခိုက်တာကို KLL နဲ့ PDF ပူးပေါင်းတပ်တွေကလုခဲ့တာဖြစ်ပြီးတော့ကျောင်းဆက်ကြီးမျိုးပေါ်ကဌာနဆိုင်ရာတွေကိုတပြိုင်တည်းထဲတိုက်ခိုက်ခဲ့တာဖြစ်တဲ့အကြောင်းလဲ KMU တပ်မဟာ6ခရိုင်လူရဲမှုပထိုဆော့လစ်တန်ကပြောထားပါတယ်။UAE နိုင်ငံဒူဘိုင်းမြို့က Hamad Group ကုမ္ပဏီဟာမြန်မာနိုင်ငံကမကြီးသည့်အစိုးတန်900ကိုလက်ဆင့်တင်သွင်းလိုတာကြောင့်ဆက်သွယ်ဆောင်ရွက်နိုင်မဲ့ကုမ္ပဏီအမည်စရင်းလိပ်စာတယ်လီဖုန်းနံပါတ်နဲ့အီးမေးလ်လိပ်စာတို့ကိုစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကကြေညာတောက်ခံထားတာပါ။တင်မို့လိုတဲ့ကုမ္ပဏီတွေကိုမြန်မာအင်္ဂလိပ်ဘာသာနဲ့ပြုစုပြီးစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနစားသုံးသူရေးရာဦးစီးဌာနစီပေးပို့ရမှာဖြစ်ပါတယ်။လက်ရှိမှာတော့မကြီးသည့်ပွင့်ကတ်တစ်တပိတ်တာကို1400ချက်ကနေ1500ချက်ကြားနဲ့မကြီးသည့်အသာတဲ့တပိတ်တာကို2200ကနေ2500ကျားရှိတယ်လို့ဘရင်တော်ကိုယ်စီတိုင်ကသိရပါဗျ။မေလ2ရက်မနက်ပိုင်းကအကျန်းဖက်သမားတွေဟာတိတိမျိုးအချင်းကပညာထက်တန်းကျောင်းဝယ်မျိုးမှမှာပညာသင်ကြားနေတဲ့ကလေးတွေအထက်တလန့်ဖြစ်အောင်ကျောင်းဝင်ပေါင်းနာမှာလက်လုံရမှုပိုင်းနှလုံးဖောက်ခွဲခဲ့တာပါ။ပောက်ကွဲတာကြောင့်ကျောင်းအဆောက်အအုံနဲ့လူထိခိုက်တာမရှိခဲ့ဘူးလို့သိရပြီးတော့အဲ့ဒီကျောင်းမှာဆရာဆရာမ16ယောက်နဲ့ကျောင်းသားကျောင်းသူ139ယောက်ရှိနေတာဖြစ်ပါတယ်။မေလ31ရက်ကလည်းကချင်ပြည်နယ်မိုးကြီးမြို့နယ်ဟိုပင်မြို့အထက်တန်းကျောင်းရဲ့ကျောင်းဝန်ကြီးကိုကျောင်းမဖွင့်ဖို့အတွက်ဟိုပင် PDF ကကြီးစံတဲ့ချင်းချောက်စာပို့ထားပါတယ်။2022ခုနှစ်ဖြစ်စဉ်အပြီးမှာ NUG နဲ့ PDF တွေကစကားဆရန်တရားလေပတ်အောင်ကုညီထောက်ပံ့နေဆိုတဲ့ဆွဲချက်နဲ့တက်ဖြတ်ခဲ့လို့2022ခုနှစ်ဖေဖော်ဝါရီလကနေ2023ခုနှစ်ဇန်နဝါရီလကုန်အထိဆရာဆရာမတွေပညာရေးမှုတွေအပါအဝင်ပညာရေးဝင်တဲ့66ယောက်တက်ဖြတ်ခံထားပြီး25ယောက်တန်ရထားပါတယ်။ဒါအပြင်စာသင်ကျောင်းတက္ကသိုလ်ကောလိပ်တွေကိုဘုံခွဲတက်ခိုက်မှု928ကျိန်းမီးရှို့ဖျက်ဆီးမှု123ကျိန်းစာသင်ကျောင်းမဖွင့်ဖို့ချိန်ချမှု112ကျိန်းရှိတာပါ။အိန္ဒိယနိုင်ငံအိုဒီရှာပြည်နယ်မှာဂျွန်လ2ရက်ဒေသဆန်တော်ချိန်ည9:00လောက်ကဘင်္ဂလိုမြို့ကနေအနောက်ဘင်္ဂလားပြည်နယ်ဟောင်ရာမြို့စီခုံပေါင်းလာတဲ့အမြန်ရထားနဲ့ကိုလကတ္တာမြို့ကနေချင်းတိုင်းမြို့စီခုံပေါင်းလာတဲ့အမြန်ရထားတို့တိုက်ပြီးခဲ့လို့တိတ်ဆုံးသူဟာအနည်းဆုံး233ယောက်အထိရှိလာပြီးလူဦးရေ900လောက်ကဒဏ်ရာရသွားတာပါ။ဒါဟာအိန္ဒိယနိုင်ငံတမိုင်းမှာဆယ်စုနှစ်တခုကျော်အတွင်းအဆိုးအဝါဆုံးသောရထားမတော်တဆမှုနဲ့ဖြစ်ပြီးတော့တိတ်ဆုံးသူမြင့်တက်လာနိုင်တယ်လို့သိရပါတယ်။ရထားတိုက်မှုဖြစ်ခဲ့တဲ့နေရာစီလူနာတင်ရင်အစီးနေရာကျော်နဲ့ဆရာဝန်အယောက်တရာလောက်ရောက်လာခဲ့ကြပြီးတော့ကူညီမှုတွေလုပ်ပေးခဲ့ကြတာပါ။ဒီဖြစ်စဉ်မှာဗဲဒစီကလမ်းချော်ပြီးတိုက်ပြီးခဲ့တယ်ဆိုတာမသိရသေးပဲရထားဝန်ကြီးဌာနကဒီဖြစ်စဉ်ကိုစုံစမ်းနေပါပြီ။ဂျူလန်နေရနေမိုးလယ်ပိုင်းကစစ်တွေကန်နာလိုင်းမှာစစ်တွေမျိုးဝေကြီးများအင်ယာနာအစိုးရနေပညာအထက်တန်းကျောင်းကအသက်45နှစ်အရွယ်ကျောင်းဥဆရာကြီးဦးတက်နိုင်ဟာမေလ2ရက်မှာရေထဲကိုဆဲသွားခဲ့တယ်လို့ယူဆပြီးပျောက်ဆုံးသွားခဲ့တာပါ။သူ့မှာပါတဲ့ပစ္စည်းတွေကိုအကုန်ချထားခဲ့ပြီးပျောက်သွားတာဖြစ်တဲ့အပြင်ရေထဲဆင်းသွားတယ်ဆိုတာကိုမျက်မြင်သက်သေလည်းရှိလို့ရှာဖွေကယ်ဆယ်ရေးလုပ်နေကြတဲ့အကြောင်းဒေသခံပရဟိတသမားတယောက်ကပြောပါတယ်။မိသားစုကိုလည်းအဆက်အသွယ်ရပြီးတော့ရေထဲဆင်းသွားတာသိကြရင်တော့ဒီနေ့ပြန်တွေ့မယ်လို့ယုံကြည်ရတဲ့အကြောင်းနဲ့လက်ရှိမှာရှာနေတော့မယ်လို့လည်းသူကပြောပါတယ်။အနေနဲ့လည်းမဟုတ်လာနေကြလည်းမဟုတ်တဲ့ပုံမှန်ဖြစ်စဉ်တက်ရောက်မှုကာလအတွင်းတချို့နေရာတွေမှာမုန်တိုင်းဆက်တိုက်ဝင်နေတာမျိုးရှိတတ်တယ်လို့မိုးလေဝသနဲ့ဇလားဗေဒစောင့်ကြည့်လေလာခံမဲ့သူဦးဝင်းတိုင်က MD News သတင်းဌာနကိုပြောထားပြီးတော့လာမယ့်ဂျွန်လ9ရက်နဲ့10ရက်မှာတော့ရခိုင်ပြည်နယ်စစ်တွေမျိုးနဲ့ကြောက်တော်မျိုးကြားကိုမုန်တိုင်းအဖြစ်ဝင်နိုင်ွယ်ရှိနေတဲ့ကနအူးအစ်စ်လေဖီအားနဲ့ရဝင်းတခုဟာဘင်္ဂလားပင်လယ်အော်မှာဖြစ်နေတယ်လို့မိုးလေဝသပညာရှင်တွေကပြောထားပါဗျ။လမ်းကြောင်းနဲ့ရထားတဲ့အချက်အလက်တွေအရဘင်္ဂလားဒေ့ရှ်နဲ့မြန်မာနယ်စပ်စစ်တွေမျိုးဘက်ကနေပြီးတောင်ဘက်ကျောက်ဖြူကြားရခိုင်ကမ်းရိုးတဲ့တနေရာကိုဂျွန်လာထဲမှာမုန်တိုင်းထောက်ဝင်မှာကျင်းသိပြီးတော့မိုခါလောက်တော့အားမကောင်းတဲ့အကြောင်းနဲ့တနအီကိုမိုင်းတရာကျော်ထိဖြစ်နိုင်တယ်လို့ဥဝင်နိုင်ကပြောပါတယ်။
ရခိုင်ပြည်နယ်မှာပြီးခဲ့တဲ့လကဘူခါဝင်ထားတဲ့အခြေအနေကြောင့်ကုန်းဘုတ်မှာအကာအကွယ်ပေးမဲ့အစ်ပင်တွေအဆောက်အုံတွေပျက်စီးသွားတဲ့အတွက်ပိုသတိထားမဲ့အခြေအနေဖြစ်ပြီးတော့ဝင်လာနိုင်တဲ့အနေအထားကိုလာမဲ့ဇွန်လ6ရက်9လောက်ကြာရင်တော့ပိုတိတိကျကျသိနိုင်မယ်လို့လည်းသိရပါတယ်ထိုင်းရဲ့တပ်ဖွဲ့ဟာပြီးခဲ့တဲ့သတင်းပတ်အတွင်းမဲဆောက်မြို့မှာနေတဲ့တရားမဝင်ရွှေ့ပြောင်းသူတွေကိုရှာဖွေတာမှာမြန်မာနိုင်ငံသားတရားကြော်ကိုဖမ်းဆီးခဲ့ပြီးတဲ့နောက်လုံခြုံရေးကိုအမြင့်ဆုံးတက်လှမ်းထားတယ်လို့ရှာဖွေဖမ်းဆီးတာကိုလည်းအရှိန်မြင့်လုပ်နေတာပါပြီးခဲ့တဲ့မေလ17ရက်မှာနတ်ဆကကိုလက်နက်ကင်တိုက်ခိုက်နေသူအဖွဲ့တွေအတွက်လက်နက်တွေထုတ်လုပ်ပေးနေတဲ့မဲဆောက်မြို့ကအိမ်ကိုဝင်ရောက်စီးနှင်ခဲ့ပြီးတဲ့နောက်အခုလိုအရှိန်မြင့်လာတာဖြစ်တယ်လို့သိရပြီးတော့အဲ့ဒီလိုစီးနှင်ခဲ့တဲ့ကတနက်ထုတ်တာမှာအနည်းဆုံးလူ6ဦးလောက်ပါဝင်ဆက်သွယ်နေတယ်လို့ပြောထားပါဗျ။မဲဆောက်မြို့ကမြန်မာနိုင်ငံသားတွေကိုကူညီပေးနေတဲ့ Joint Action Committee for Burmese Affairs အဖွဲ့ဥက္ကဋ္ဌဦးမိုးကျော်ကထိုင်းနဲ့မြန်မာနယ်စပ်ဒေသကမေတော်စေကန်းနာမှာဖမ်းဆီးခံရသူတွေလည်းရှိတယ်လို့ဇေနာမှာဖမ်းဆီးခံရသူတွေလည်းရှိခဲ့ပြီးတော့နယ်စပ်ဖြတ်သန်းခွင့်နဲ့နေထိုင်ခွင့်အထောက်အထားမပြနိုင်လို့ဖမ်းဆီးခံရတာမျိုးဖြစ်တဲ့အကြောင်းနဲ့သိရသလောက်မေလ23ရက်တရက်ထဲမှာပဲမဲဆောက်မြို့မှာနေတဲ့မြန်မာနိုင်ငံသားအယောက်50လောက်ဖမ်းဆီးခံရတယ်လို့ပြောပါဗျ။ဖမ်းဆီးခံရသူတွေတဲ့တချို့ကိုအာမခံပေးပြီးတော့တချို့ကိုပြီးခဲ့တဲ့နိုင်ငံစီပြန်လွှတ်တာအပြင်ဒီရက်ပိုင်းတည်းထိုင်းအာဏာပိုင်တွေကတရားဝင်မှတ်ပုံတင်မှထားတဲ့အသေးစားအထိုက်ချုပ်ဆက်ရုပ်တွေကိုစီးနင်းပြီးတော့တရားမဝင်အလို့သမားတွေကိုဖမ်းတယ်လို့လည်းရွှေ့ပြောင်းလို့သမားတွေကိုကူညီသူမတင်းစီကဆိုပါဗျ။ဒေတာသတင်းတစ်ဆက်မှုကဒီနေရာမှာပြပါပြီ။နောက်ရက်ဒီမှာလဲထူးခြားတဲ့သတင်းတွေနဲ့စိတ်ဝင်စားစရာအကြောင်းအရာတွေကို MB News သတင်းဌာနကတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ကြည့်ရှုနားဆင်ဖို့ဖိတ်ခေါ်ပါရစေခင်ဗျာ။